မင်္ဂလာပါတင်ငယ်ချင်းတို့ရေဥပြကအသက်60ကို၄နှစ်ပဲဆုံးသေးတဲ့လူပြိုးနုနုထွတ်ထွတ်ကလေးဖြစ်ပြီးလန်ဒန်မှာသူ့အမေနဲ့သူ၂ယောက်တည်းနေတာပါဥပြကအရန်တော်တဲ့စပုံမှုတယောက်ဖြစ်တယ်လို့လန်ဒန်မှာအိန္ဒိယစားတောက်ဆိုင်ဖွင့်ထားပြီးသူ့ဆိုင်ကိုလည်းသူ့ကိုယ်တိုင်ပဲအမြဲကြီးကြံ့နေတာပါလူပြိုးကြီးပြပြီးပစည်းပစံများတယ်လို့ဇီစာကြောင့်နဲ့ဥပြဟာနည်းနည်းကလေးမှအမားမခံတယ်လို့မှားတာနဲ့တခါတည်းအိန္ဒိယကိုပြန်ပို့တဲ့အထိစီကံတင်ကြလို့ဝန်ထမ်းတွေခင်ဗျာချီးတောင်းကြဲကြဲမပေါရဲပါဘူးဥပြကတော့မနက်မိုးလင်းတာနဲ့လက်ထောက်စပုံမှုတွေကိုအော့အော်ရတယ်မင်ကြီးပြီးလန်ဒန်ရဲ့အကောင်ဆုံးအိန္ဒိယစားတောက်ဆိုင်ဖြစ်တဲ့သူ့ဆိုင်ကိုသူဂုဏ်ယူနေတယ်ဒီလိုလေကြီးမိုးကြီးတွေနဲ့မိန်ကုန်းတွေချွေးနေတော့မှပဲသူတို့ရဲ့ဟင်းလျာတစ်ခုကိုချိုးလွန်းနေဆိုပြီးပြန်လာဖို့လို့ဥပြလဲဒေါသထွက်သွားတယ်။ဒါနဲ့အပြင်ထွက်ပြီးချိုးရဲလို့ပြောလိုက်တဲ့ကောင်မလေးကိုသူဟင်းကပြီးပြည့်စုံပြီးကောင်မလေးကသာအရသာမှန်မသိကြောင်းမင်းဆိုရင်ရောဘလို့ချက်မလဲချက်ရောချက်တယ်လားဆိုပြီးဒေါနဲ့မောနဲ့ရန်သွားတွေ့တယ်။ဒါနဲ့ကောင်မလေးနှစ်ယောက်ကတော့စိတ်ဆိုးပြီးဆိုင်ကထွက်သွားတယ်။ဥပြကစားတော်ဆိုင်ကောင်းသားကြီးပိုင်ပေမဲ့အမေတကူတားတစ်ခုပြီးပြီးအိမ်ပြန်လာပြီးအမေလေးရကိုပဲစားတတ်တဲ့တားလိမ်မာလေးပါ။နောက်တရမှာလဲစပွဲတို့ကဟင်းလျာတပွဲကိုပြန်ယူလာတာကြောင့်ဥပြလဲပိန်မိလိုက်တာအနန်းကအစအရသာဆုံးရှယ်မှာရှယ်အကောင်းဆုံးပဲဆိုပြီးအာရဝန်းသာပြောပေမဲ့သူဆိုင်ကမဟုတ်ဘဲကစတမာတယောက်လာပို့သွားတယ်ဆိုမှဥပြလဲငုတ်တုံ့မိသွားတယ်။ဒါနဲ့အပြင်ကိုထွက်ကြည့်လိုက်မှသူမနေ့ကဟင်းရောချက်တတ်ရဲ့လားဆိုပြီးအပြက်ကောက်လိုက်တဲ့ကောင်မလေးလာပို့သွားတာဖြစ်နေတယ်။ဥပြလဲစိုးမေးစင်တွေဖြစ်သွားပြီးမနေ့ကဟင်းပွဲကိုမိမတက်ပုံကြည့်ပြီးတကြားနဲ့စားမှားထဲတဲ့ငတိတကောင်ကိုအလုပ်ပါတန်းဖြုတ်ပလိုက်တော့တယ်။ဥပြကလူပြိုကြီးဖြစ်ပေမဲ့ကလေးတော့ချက်တက်ပြီးဘေးအိမ်ကကင်ဆာရောဂါတဲ့မီဆူဆိုတဲ့ကလေးမလေးနဲ့လည်းအယမ်းခင်တဲ့တငယ်ချင်းတွေပါ။ဒီလိုနဲ့တရမှာဥပြတယောက်မိုးရဲလမ်းလျှောက်လာရင်းနဲ့ထီးမပါတဲ့နီလာနဲ့တွားတွေ့တယ်။နီလာဆိုတာကသူ့ပပဆက်ဆက်ကောလိုက်လို့သူ့ကိုဟင်းချက်ပြီးပညာပြန်ပြသွားတဲ့ကောင်မလေးဖြစ်ပြီးဥပြလည်းထီးမပါတဲ့နီလာကိုလိုက်ပို့ပေးမယ်ဆိုပြီးသူ့ဆိုင်ကိုခေါ်လာတယ်။ဥပြတယောက်နီလာကိုတောင်းပန်စကားပြောဖို့ကြိုးစားပေမဲ့ဗစကားပြောမထွက်ဘဲတောင်းစီရင်မြတွေပဲရှောင်မင်းနေလို့နီလာကအိန္ဒိယကနေလန်ဒန်ကိုအလဲလာပြီးဒီစားလည်းမရှိသေးမှန်းတီးလိုက်ရတယ်။နီလာအပြန်ကြတော့ဥပြကသူ့ရဲ့ထီးကိုငှားလိုက်ပြီးထီးပြန်လာပေးဖို့ဆိုင်ကိုနောက်တစ်ခေါက်လာခဲ့တော့ဆိုပြီးချီပြီးတုတ်ပြီးချုပ်လိုက်တယ်။ဥပြအလုထုတာခံလိုက်ရတဲ့ဘာဘူးကတော့ကြံရများတဲ့အဆုံးနီလာကိုတွားကူညီတောင်းလိုက်တယ်။ဒါကြောင့်နောက်ရမှာတော့နီလာကအစားတောင်းညက်တာဥပြမှာပဲတာဝန်ပြည့်ရှိတယ်ဆိုပြီးလာကောတော့တာကြောင့်ဥပြလည်းဘာဘူးကိုအလုပြန်ခံလိုက်ရတယ်။အရင်ကဆိုအစားတောင်းပကန်းနဲ့စပိုးဆောင်ထဲမှာပဲမျက်စိတောက်ထောက်နေတတ်တဲ့ဥပြတယောက်လည်းအခုဆိုသူ့ထီးကိုပြန်လာပေးမယ်နီလာကိုအမျှော်ကြီးမျှော်နေတတ်ပါပြီ။ပြန်လာတော့လည်းနီလာနဲ့အတူကောင်းလေးတယောက်ပါပါလာလို့ဥပြတယောက်စပိုးဆောင်ထဲကနေခြေခွဲဝမ်းနဲ့တွေဖြစ်နေရပါပြီ။ဒါပေမဲ့နီလာနဲ့အတူပါလာတာကနီလာတငယ်ချင်းရည်စားဖြစ်နေလို့ဥပြတယောက်လည်းရင်ထဲကလုံကြီးကျသွားတော့တယ်။ဒီနေ့မှလည်းလန်နံမိုးကအဆက်မပြတ်ကိုလှော်နေလို့ဥပြလည်းနီလာကိုထိထက်ငှားလိုက်ရပြန်တယ်။အချိန်တွေကတရွေ့ရွေ့ကုန်နေပေမဲ့အသက်အရွယ်ကိုမေထားတဲ့ဥပြတယောက်ကတော့သူ့ရဲ့64နှစ်ပြည့်မွေးနေ့ရောက်လို့နီလာကိုကိတ်မုတ်ခေါ်ကြွေးပေမဲ့အလိုက်မသိတဲ့ဝန်ထမ်းတွေကဖျောင်းနိုင်တွေတက်စီဆိုင်ထားလို့ဥပြလည်းဘယ်သူမှမသိအောင်ဖျောင်းနိုင်တွေခိုးနှုတ်ထားလိုက်ရတယ်။ကိတ်မုတ်လေးပါလေးစားစကားလေးပါလေးပြောပြီးတော့ဒီနေ့တော့မိုးမြော်လို့ထိပြန်ယူထားလိုက်တော့လို့နီလာကပြောပေမဲ့မနေ့ဖန်ကြမှာပြဆက်ကြည့်ရင်ပြန်ပြီးတော့ဆိုပြီးနီလာကိုပါတခါတည်းဒိတ်ဖို့ချိန်ပြလိုက်တော့တယ်။ဒီလိုနဲ့အတက်ကြီးမှာဝတ်တပ်ပေါက်တဲ့ဦးပြနဲ့ဦးဦးတွေမှာရင်ခုန်တဲ့နီလာလေးလန်ဒန်တမျိုးလုံးလမ်းညိုလမ်းညားတွေပါမကြံရှောက်လေလိုက်ကြတယ်။နောက်ရရောက်တော့ဦးပြတယောက်သဘောမနှောတွေစုတ်ကောင်းနေလို့ဝန်ထမ်းတွေကတော့ထီထောင်တတ်ထုတ်ပြုံးမယ်ဆိုပြီးတန်တော်တွေဖြစ်ကုန်တယ်။ဒါပေမဲ့ဒီနေ့တော့နီလာတယောက်ဆိုင်ကိုမလာတာကြောင့်ဦးပြတယောက်လည်းရင်မဲပြစ်တလို့လို့ခေါင်းမဲမူးတလို့လို့နဲ့မကြည်မလင်တွေပါဖြစ်နေရတယ်။နောက်ရကော်ဖီဆိုင်မှာတွေ့တော့နီလာကိုအိမ်တွေပါလဲခေါ်သွားလို့ဦးပြရဲ့အမေရောဘေးအိမ်ကမိစုရောပါတန်တော်တွေဖြစ်ကုန်ရတယ်။ဥပြကအသက်64နှစ်ရှိပြီးနီလာက34နှစ်ပဲရှိသေးတာကြောင့်အသက်ထက်ဝက်လောက်ကွာနေပေမဲ့အချင်းမအသက်ရွယ်တွေမလိုဘူးဆိုတဲ့အတိုင်းတနေ့မှာတော့ဥပြနဲ့နီလာလည်းချစ်သူတွေဖြစ်သွားတော့တယ်။နောက်တစ်ရက်မှာနီလာကသူ့တငယ်ချင်းကသူ့ဤသားနဲ့ခီးတော်ဖို့ရှိလို့ညသားတွေရောညလေသားတွေပါတူတူစားကြမယ်ဆိုပြီးသူ့အိမ်ကိုလာခိုင်းလိုက်တယ်။အသက်ကြီးမှအစွမ်းပြရအောင်မဲဆိုပြီးဥပြလည်းစတိုးဆိုင်ကိုသွားပြီးငပြောချောကလက်စတော်ဘယ်ရီအရသာဆုံးအောင်ဝယ်လာပလိုက်တယ်။အရန်တွေဖြစ်နေတဲ့ဥပြတယောက်လမ်းလျှောက်ရင်တော့နေမှဆိုလို့အပြေးကလေးလာပေမဲ့ရောက်ခဏဒီမှာနီလာတငယ်ချင်းကလေရင်ခီးပြတ်သွားလို့မသွားပြတော့ဘူးလို့ဆိုတာကြောင့်စိတ်ညစ်ညစ်နဲ့အိမ်ပြန်ပြီးပဲအိမ်နေလိုက်ရတော့တယ်။အခုမှချစ်သားကျင်သားဆိုပေမဲ့အဖိုးကြီးဥပြကပင်စင်စားရမယ့်အရွယ်တော်ကြော်လာပြီမလို့လက်ထပ်ဖို့စီစဉ်လိုက်ကြပြီးနီလာကဥပြမေကိုလာပြောတယ်။အဲဒီချိန်မှာပဲနီလာရဲ့အဖေနေမကောင်းတာကြောင့်နီလာကအိန္ဒိယပြန်သွားပြီးဥပြကနီလာအဖေကိုလာခွင့်တောင်းမှုမှားခဲ့တယ်။ဒီလိုနဲ့ဥပြလည်းရောက်ခမနဲ့တွေ့ဖို့ရှင်နေတဲ့သပေးနေပါညှက်ပြီးသူ့အမေနဲ့တူအိန္ဒိယကိုရောက်ချလာတယ်။နီလာအိမ်ကိုရောက်ပြီးနီလာနဲ့လက်ထပ်မဲ့ကြောင့်ပြောချင်ပေမဲ့ရောက်ခမကြီးဥတန်လုံးကသူ့ထက်6နှစ်လောက်တောင်ငယ်နေလို့ဥပြလည်းတိုင်နေပတ်ကုန်တယ်။ဒါပြင်နီလာအဖေကြီးဥတန်လုံးကဥပြကိုတရားကြောင်းနေပါဆွေးနွေးနေလို့ဥပြတယောက်လည်းပထမဆုံးနေမှာလက်လျှော့လိုက်ရတယ်။ဒီလိုနဲ့နောက်ရမနက်ခင်းမှာလေညင်းကလမ်းလျှောက်ရင်းပြောဖို့ကြံပေမဲ့ဦးတန်လုံးကဦးပြကိုဂန်နီနဲ့တောင်စုံမှုမှာပဲဆိုပြီးလူကိုစည်းရင်းသွင်းလိုက်လို့လက်လျှော့လိုက်ရပြန်တယ်။ဒါကြောင့်စပုံမှုကြီးဦးပြကအစားတောက်တွေနဲ့တိမ့်သွင်းမယ်ဆိုပြီးတတလူဟင်းတွေရှယ်ချက်ပေးလိုက်ပေမဲ့အသားမပါရင်ဒရွေတောင်မျိုးမကျတဲ့ဦးတန်လုံးကရေခဲတစ်တာတွေကစက်သားဟင်းတွေပဲထုတ်စားလိုက်လို့စိတ်သက်တွေပါကြကုန်တယ်။အကောင်တန်းပြောပြရင်မူးနေတဲ့ချိန်ပြောမယ်ဆိုပြီးဘီယာဆိုင်မှာရှူရှူပေါက်နေတော့နီလာနဲ့လက်ထပ်ပြသေးဆိုပြီးပြောချလိုက်တော့ဦးတန်လုံးလည်းသွေးတွေပါတက်ပြီးအိမ်ပြန်ရောက်လာတယ်။သူတို့မိအသက်30တန်းလေးကိုသူ့ထက်တောင်အသက်ကြီးတဲ့အဖိုးကြီးနဲ့တော့မပေးသားနိုင်ဘူးဆိုပြီးအမိန်ပေးပေမဲ့နီလာကတော့ဥပြမဥပြဖြစ်နေတယ်။ဒါနဲ့ဂန်နီကိုအထင်ကြီးတဲ့ဥတန်လုံးလဲဂန်နီလိုအစာငတ်ခံဆန္ဒပြမယ်ဆိုပြီးအစာလည်းမစားဆေးလည်းမတောက်ပဲနီလာဥပြနဲ့လမ်းခွဲမှာအစာစားဆေးတောက်မယ်ဆိုပြီးအကြက်ကင်လိုက်တယ်။ဥပြလည်းရောက်ခမကြီးကြိုက်တဲ့ချက်သားကြော်တွေပါဝယ်လာပေးမဲ့ဂန်နီထက်တောင်တန်နေတန်ခိုင်မာနေတဲ့ဥတန်လုံးကြောင့်လက်လျှော့လိုက်ရတယ်။မစားမတောက်လုပ်နေတဲ့ဥတန်လုံးကိုတရင်လာမေးပြီးလာဖြောင်းဖြားတဲ့ဥတန်လုံးရဲ့တငယ်ချင်းတွေကလည်းအလိုက်တီးသွားပဲဥတန်လုံးနာတဲ့မင်းရွှေရွှေစားတောက်ပြနေလို့ဥတန်လုံးကတော့တရွေကြပြီးချိန်မဲ့ခံစားနေရတယ်။
ဒါပေမဲ့လည်းတေရင်တေပစေသူသမီးကိုတော့အဖိုးကြီးနဲ့တော့မပေးသားနိုင်ဘူးဆိုပြီးနေတာကြောင့်နီလာကတော့လူနာစင်ကားတွေပါခေါ်ထားလိုက်ရပြီးရက်ကွက်ထဲမှာလည်းဒီတဲ့င်းကဟိုးလေးတကြော်ကြော်လေးဖြစ်ကုန်တယ်။ကြံရမရရဲ့ဆုံးဥပြလည်းဥတန်လုံးစီရောက်လာပြီးလာဖြောင်းပြတယ်။ဒါပေမဲ့ဥတန်လုံးကနာမည်နဲ့လိုက်အောင်တနိဒံခိုင်မာနေလို့ဥပြလည်းခမားတေရင်လည်းကျွန်တော်နဲ့ပဲယူရမှာလို့ပြောပြီးပြန်လာလိုက်တော့တယ်။ဒီတော့မှဥတန်လုံးလည်းသူတွေသွားရင်လည်းယူကြမယ်အတူတူအတက်တော့အချောင်းအသေးမခံနိုင်ဘူးဆိုပြီးသဘောတူလိုက်တော့တယ်။ဥပြတယောက်လည်းအပြော်ကြီးပြော်သွားပေမဲ့တစ်ချိန်ထဲမှာပဲလန်နန်ကသူတငယ်ချင်းကင်ဆာယောဂဒလီမီစုဆုံးသွားတာတီးလိုက်ရလို့ဝန်နေဝတာမျက်ရည်တွေကျကုန်တော့တယ်။အဲ့နောက်မှာတော့နီလာရောနီလာအဖေဦးတန်းလုံးကိုပါသူ့ဆိုင်ကိုခေါ်ပြီးဒေနာလေးတူတူဆိုင်ရင်အတက်ကြီးမှရိတ်ခါရှာသွားတော့တယ်။တကယ်ချင်းတို့လည်းဦးပြကိုအားကြပြီးအတက်ကြီးမှရိတ်ခါရှာခြင်းအနေဆုံးဦးပြလိုကိုပိုင်လုပ်ငန်းလေးတစ်ခုရှိဖို့တော့လိုအပ်တယ်နော်။အားလုံးကိုကျေးဇူးတင်ပါတယ်။